ကမီရောတာရတန်ရှင်တော်ဝိညာဉ်တော်၏နာမတော်များနှင့်အာမင်နိုဝင်ဘာလ14ရက်နေ့ဟာဖြင့်ဒီဘုရဟူနေ့ဖြစ်ပါတယ်တန်လော်ရင်ရှ်ပွဲနေ့ဖြစ်ပါတယ်ဒါကြောင့်လော်ရင်နာမည်ကိုယူထားတဲ့ပုဂ္ဂိုလ်တွေအတွက်အထူးသတိရရှုတောင်းပေးဖို့မေတ္တာရက်ခံပါတယ်လို့နိုဝင်ဘာလ14ရက်နေ့အတွက်1918ခုနှစ်ခန်းငယ် 17ကနေ19ဖြစ်ပါတယ်အနာကြီးယောဂာသည်10ဦးကိုပျောက်ကင်းစင်ကြယ်စေခြင်းအကြောင်းဖြစ်ပါတယ်ကျမ်းစာကိုနားဆင်ကြည့်ကြရအောင်ကိုရောသည်ဂျေရုဆလင်မြို့သို့ကြွတော်မူစဉ်ဆာမာရိယာနှင့်ဂါလိလိယာနယ်စပ်တစ်လျှောက်ကိုဖြတ်သွားတော်မူ၏ယောဒယောသို့ကိုရောဝင်တော်မူသောအခါ အနာကြီးယောဂာသည်10ဦးသည်ကိုရောနှင့်ဆုံကြ၍ခလန်းလန်းတွင်ရနေကြလျက်ဆရာသခင်ယေရှုကျွန်ုပ်တို့ကိုတနာတော်မူပါဟုကြေလောင်သောအသံဖြင့်တောင်းလျှောက်ကြ၏ကိုရောသည်သူတို့ကိုမြင်တော်မူသောအခါသင်တို့သွားကြ၍သင်တို့ကိုယဟန်တို့အားပြကြလောဟုသူတို့အားမိန့်တော်မူ၏သူတို့သည်လည်းယဟန်တို့ထံသွားကြစဉ် ပျောက်ကင်းစင်ကြခြင်းသို့ရောက်ကြ၏ထိုသူတို့တွင်တယောက်သောသူသည်မိမိပျောက်ကင်းချမ်းသာရကြောင်းကိုမြင်သောအခါဖျားသခင်အားဘုန်းကုန်တော်ကိုကြဲလွန်စွာအော်ဟစ်ချီးမွမ်းလျက်ပြန်လှည့်လာ၏ထိုသူသည်ယေရှု၏ခြေတော်ရင်း၌ပျောက်ဟုလျက်ကိုရောကိုကျေးဇူးတင်လေ၏ဤသူသည်ကစာမာရိယလူမျိုးဖြစ်၏ သခင်ယေရှုကလည်းဆယ်ယောက်သောသူတို့သည်ပျောက်ကင်းစင်ကြခြင်းသို့ရောက်ကြသည်မဟုတ်လောကြံသောကိုးဆယ်ကိုးယောက်တို့သည်အဘယ်မှရှိကြသနည်းဖျားသခင်ဘုန်းကုန်တော်ကိုချီးမွမ်းရန်ဤလူမျိုးသားတဦးမှတပါပြန်လာတော်သူတယောက်မှမရှိသလောဟုမိန့်တော်မူ၏ထို့နောက်ကိုယ်တော်ကထိုသူအားသင်ထား၍သွားလော့ တင်ဤယုံကြည်ခြင်းသည်တင့်ကိုကယ်တင်လေပြီဟုမိတ်တော်မူ၏ကျလာစွာသောညေကိုမောင်နှမပေါင်းတို့ခနေ့ကျမ်းစာဟာသခင်ယေရှုကနေပြည်တော်နောက်အနာကြီးယောဂာသည်ဆယ်ဦးကိုယောဂါပျောက်ကင်းစေတဲ့ဆိုတဲ့အကြောင်းနဲ့ပျောက်ကင်းသွားတဲ့ဆယ်ဦးထဲကမှတူဦးပဲသခင်ယေရှုကိုပြန်ပြည်တော်နောက်ယေရှုတင်တယ်ဆိုတဲ့အကြောင်း ပြန်ယေရှုတင်တဲ့သူကလည်းလူမျိုးခြားဖြစ်တယ်ဆိုတာကိုကျမ်းစာကပြောထားပါတယ်အဲ့ဒီလူမျိုးခြားကစာမာရိယလူမျိုးဖြစ်ပါတယ်လို့ဒီကနေ့မှာဒီကျမ်းစာကိုအခြေခံပြတဲ့နောက်သင်ခန်းစာနှစ်ခုကျွန်တော်တို့ရယူလို့ရပါတယ်နံပါတ်1တစ်ချက်အနေနဲ့ကတော့ပရမသင်္ကန်းစာကတော့ယေရှုတည်တတ်ခြင်းနဲ့ယေရှုတင်တတ်တဲ့အလုပ်ကိုလုပ်ချင်းပဲဖြစ်ပါတယ် အင်မတန်မှလည်းပဲအရေးကြီးတာကိုကျွန်တော်တို့ဖော်ပြထားပါတယ်။ကျမ်းစာထဲမှာပါတဲ့အတိုင်းပဲအနုယောဂာသည်ဆယ်ဦးထဲမှာဆာမာရိတန်ဆာမာရိယလူမျိုးတဦးပဲပြန်ပြီးယေရှုတင်ရမှန်သိပြတဲ့နောက်ယေရှုတင်ခြင်းအလုပ်ကိုအရေးတကြီးအော်ဟစ်ပြတဲ့နောက်နော်သခင်ယေရှုကိုပြန်ယေရှုတင်တယ်ဆိုတော့တွေ့ရပါတယ်။သခင်ယေရှုအင်မတန်မှအားရပါတယ်လို့အဲ့ဒီလူတယောက် ကျန်တဲ့လူကိုးယောက်ကယေရှုတော်ကိုခံစားရပြီးသခင်ယေရှုအကျယေရှုပြုတ်ပေးတဲ့သခင်ယေရှုကိုကြောခိုင်းပြတဲ့နောက်ဘယ်သွားဘယ်ရောက်သွားမှန်ကိုမသိဘူးပြန်မလာတာကိုတွေ့ရပါတယ်။ဒါကြောင့်ဝိညာဉ်ရေးဖခင်များတွေကသွန်သင်ချက်တစ်ခုကိုအမြဲတမ်းပေးထားတာရှိပါတယ်။ဒါဟာဘာလဲဆိုတော့ဖခင်ကိုအမြဲယေရှုတင်တတ်ကြပါလို့ ပြောပါတယ်ဒုက္ခတွေ့တော်လည်းပဲကိုယ်ဆန္ဒနဲ့ဆန့်ကျင်ဘက်အရာတွေခံစားရတော့လည်းပဲဒါတွေအလုံးဟာဖျားရဲ့အလိုတော်နဲ့လာတယ်ဆိုတာကိုခံယူပြတဲ့နောက်အဆိုးကောင်းခံစားရသည်ဘယ်လိုပဲဖြစ်ဖြစ်ဖျားသခင်ဟာယေရှုတင်ပါ၏လို့ပြောကြရမှာဖြစ်ပါတယ်ဒါယောဘရဲ့ဖြစ်စဉ်ကိုအားလုံးလည်းပဲကြားဝကြပါမှာ ယောဘရဲ့လက်သုံးစကားဖြစ်တဲ့ဖျားသခင်ပေးတယ်ဖျားသခင်ပြန်ယူသွားတယ်
ဖျားသခင်ကိုကျေးဇူးတင်ပါ၏ဒါဟာသူတော်စင်သူတော်ကောင်းတွေအမြဲတမ်းယုဆိုတတ်တဲ့မင်္ဂလာစကားတစ်ခုဖြစ်ပါတယ်လို့ကျွန်တော်တို့အားလုံးလည်းပဲဖျားကိုရောအမြားကိုရောကျေးဇူးတင်ထားတဲ့သူများဖြစ်အောင်ကျွန်တော်တို့စူးစမ်းကြပါစို့ဒုတိယတစ်ချက်အနေနဲ့ကတော့သခင်ယေရှု အနုယောဂာတဲ့တွေကိုပြောတယ်စကားကိုအမြဲတမ်းကျွန်တော်တို့ကြားယုံကြပါစို့ဒါဟာဘာလဲဆိုတော့သခင်ယေရှုပဲလို့ပြောတယ်လေဆိုတော့သင်ရဲ့ယုံကြည်ခြင်းဟာသင်ကိုကယ်တင်ပြီဆိုတဲ့စကားကိုအမြဲတမ်းကြားယုံကြပါအနုဆယ်ဦးစလုံးဟာသူတို့ရဲ့ယောဂါကိုသခင်ယေရှုကုသပျောက်ကင်းစေနိုင်တယ်လို့ယုံကြည်သည့်အတွက်ကြောင့်အော်ဟစ်ပြတယ်နော်သခင်ယေရှုရဲ့တနာခြင်းကို တောင်းဆိုပါတယ်သခင်ယေရှုဟာသူတို့ရဲ့ယုံကြည်ခြင်းကိုသိပြတဲ့နောက်ကူညီပေးခဲ့တာတွေ့ရပါတယ်အနုဆယ်ဦးယုံကြည်ခြင်းဟာအားကိုးခြင်းကိုသူတို့ရဲ့ယုံကြည်ခြင်းနဲ့အားကိုးခြင်းကိုဘယ်လောက်ဘယ်လိုပေါ့လေသေယုတ်ဖော်ထားတယ်လို့ကြည့်တဲ့အခါကျတော့သခင်ယေရှုသူတို့အနာတော်မရောက်သေးဘူးခက်လန်းလန်းမှာကျမ်းစာထဲမှာဆိုလို့ရှိရင်ခက်လန်းလန်းမှာသခင်ယေရှုရှိကြတဲ့ကသူတို့ကနေပြတဲ့နောက်အတန
lu or he be down camber, geno do good than out of mover. Dinayama through a say done it through a young chicken would do yaval. Number to the chip part two others, Meshe Machabu, Pawanching, Leve Meshe Machabu, no a tanche a tango or be an out, see other king is who geno do good than out of mover, a semapia or hida. No data chip, young chicken at that the body. โลลาจีนเนี่ยตัดติตะเคียนซูโซสั่งง่าจีนเนี่ยตัดติตะคูผิดอ่ะดุติยะตะคูอ่ะบาเลยสรเอาไส้ตากะเตี่ยวแท้ด้วยต้องน่ะบ่ฮู้เนาะอะล่ะสิ้นซาจิบะจนุกูตนาอารมณ์บ่มะฮู้กูตัวจนุกูตนาอารมณ์บ่จนเราอารมณ์ใส่หยอดสลงกูตนาอารมณ์บ่โอเยซูสุเปดะเนาะอารมณ์อะด้วยกูต้องชิมเพ่ผิดบาดาเลยเวเอ็มตะมะนมุนายูเสียก้องเนี่ยเนาะ ဒီစိတ်ဓာတ်လေးဖြစ်ပါတယ်ကျွန်တော်တို့မြားတော်အဖြစ်ကျွန်တော်တို့အတွက်ကိုအာယုံစိုက်ပြီးဒီဇိုင်းမှာကိုယ်အတွက်ပဲကိုတောင်းနေကြတာရှိပါတယ်သူများအတွက်ကိုတောင်းပေးတာသူများအတွက်ဘာလို့ပေးရမလဲစုတောင်းပေးရမလားကိုညီပေးရမလားသူများကိုဘာပေးနိုင်တယ်လဲအဲ့ဒီသူများဟာတွေကျွန်တော်တို့စီမှာအဝင်နေတယ်ကိုကိစ္စတွေပဲကိုဘာလို့တယ်လဲကိုဟာဟိုဟာလိုလိုက်ဒီဟာလိုလိုက်ကျမ်းမာရေးအတွက်လိုလိုက်ပိုက်
Now the check out of the King Zoo's cargo, Yonchi Chin and Natong de Sure, a coup de the chip, a chip on it. The King Zoo yet, Bolly, Zagago, Yonchi Chin and Natong that, eh? Papillo Lesro, then look go, you handle a Thwapia Jalo, the King Zoo, a pure camera. Chechingo, the King Zoo Pure, you hand shit and yaw, shall be done, Thwajara, a to do, Thwajara. Dinayama two sun at Pishing or Triare. Ba two sun at Pishing as Roga. Edlo, Lulu, Lala, and Nartong beat and out. See, you decide Nartong beat and out. Yahan Shidania with Thwani don't change my lama bear. Yahando tan, Thwajazin, Piaokin, Sinja, Jindu, Yaujare. Yahan is his own meal, the lama they got to a pionida. Dalebe Pajon lepo, Sinazia, three a young chin. No, imitan chimare sura, duyare. Your hand is in miaukin lama be piawaja, yoga withra. Dinayama through a yunjin and natong jingu, chunur duyabar. The canzoon in it, two nama be, no two madwa can live a piausisu yarabe. Come or let him by a little bully, to a low line yarabe, dodo. Dime the canzoo a thwa can like that, thwa can let the warabe, bo. Dabi met natong jin a sanda, pimpia mugu. Warrior Saito Moon and Chain Kite, Songzan light up with Peter, the Kanzua. Depo Gure, Belau Natong Jin, Belau Yonji Jin Shidale, Belau Santa, Pimbiamu Shidale, Sora,
Turu Wuria, Saitumu, Balau Shimales, Urane, Chain Gaida. Dajong Wuria Pare Sanda Didalin, Omia Pide. Generole Dau Tenganza, Uchayama Pide. Sanda Be Shibirana Wuria Pamala Lushin. Josamu Pamala Lushin. Yonji Mood Kula Shibirana Natongin, and the Piae Dagao Natongin. Lima Pala Lushin, Talebe, the Yongjijin, the Debian Shido Yongjijin, Pima. Tap Pisachin, where she bidden on Pila on Jusa Mum, Mapa Lushin, Omi Musura, Miababu. Brahma Uzona, Santa Shibur, Yejidabo, Yongjibo, Santa Shibur, Yejide, and is Sandaku, no? Sandama, where a song Matapene. Yonji Jingo, Yonji Mijima, Thomata, Bene, Sele Josa Birano, no, Nea Oma Pibar. Sanda Bilushin, Waria Saito Muga, Light Babu, Lodolo, Yonji Jinet, a two, Josa Ato Jinhalebe, Dabari, Sele Lipa, Shinai Bahama, Omi Muga, Yashima Pibar. Yahanda Pitchin, Sanda Nem, Bahama Malube, Neluro, Miabu. Yahanda Pitchin, Sanda Nem, The Sedima by Yehanda Pisid, Pisinine, Jinzin, Nilandrigo, the Zaymama, Losong, Nijayama Pide. Yehanda Pima Lebe, Gongin and Yama Pide. Gongin and Yaute Dude Halebe, Yehanda Rebe Pide, Dajang. Gongin Yauchine, Dudan Yehanda, Dudo to me a pit on Josa Jaya Magaro. Genodo, Santa Shida to the Along to Pide, Sorago, Loso, Titan like Bare. Piyad khen teno tūsī gu kaunji mingla pērong bāsī.